မင်္ဂလာပါရှင်ရေဒီယိုတန်လွတ်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဧပြီလ9ရက်တောက်ကြာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတန်လွင်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါရရှင်ကျမအဖေကီပါရေဒီယိုတန်လွင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့တနင်္လာကြီးမှာရက်သား3ကိုစစ်ကောင်စီတပ်ပစ်တက်တဲ့တွင်နိုင်ငံတော်အမှတလာအတွင်းအမျိုးသမီး29ဦးသေဆုံးပြီး58ဦးဖမ်းဆီးခံရတဲ့တွင်စီပါရေးဆိုးရွားစွာကျဆင်းနေပေမဲ့ GDP တန်ဖိုးတိုးတက်လာဖို့စစ်ကောင်စီမျှော်မှန်းတဲ့သတင်းပေပို့ချက်မှာတော့လေကြောင်းတိုက်ခိုက်မှုကိုစစ်ကောင်စီအပြင်းထန်အသုံးပြုလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းနေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ရမ်းဖို့ကျေးရွာနဲ့ပနတ်ငယ်ကျေးရွာထဲစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကအရသာ3ဦးကိုတနတ်နဲ့ပြစ်ခတ်တပ်ဖြတ်သွားတယ်လို့တနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်တပ်အင်အား50ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဧပြီလ6ရက်နေ့ည9နာရီလောက်ကရမ်းဖို့ကျေးရွာထဲဝင်ရောက်လာပြီးအသက်30အရွယ်ဒေသခံကိုပဲ့လန်းကိုဖမ်းဆီးပြီးနောက်တနက်နေ့ပြစ်တက်သွားခဲ့တာပါ။အဲဒီနောက်မှာတော့စစ်ကောင်စီစစ်ကြောင်းဟာပနတ်ငယ်ကျေးရွာထဲဝင်ရောက်စဉ်ဆိုင်ကယ်မောင်းလာတဲ့ဒေသခံလူငယ်အုပ်ကိုအကြောင်းမဲ့ပြစ်တက်သွားခဲ့တာဖြစ်ပါတယ်။တနက်နေ့ပြစ်တက်ခံလိုက်ရတဲ့ပနတ်ငယ်ကျေးရွာဒေသခံအုပ်ရဲ့ရုပ်လောင်းကိုတော့လက်ရှိအချိန်ထိစစ်ကောင်စီစစ်ကြောင်းဆက်ရှိနေတာကြောင့်သွားမကောက်ရဲကြသေးဘူးလို့ဒေသခံတွေစီကနေသိရပါဗျ။စစ်အုပ်ချုပ်ရေးကြေညာထားတဲ့တနင်္သာရီမြို့နယ်ထဲမှာတော့ပြီးခဲ့တဲ့မတ်လ28ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲတွေပုံမပြင်းထန်လာသလိုနှစ်ဖက်ထိခိုက်သေဆုံးတာတွေရှိနေတာပါ။ Southern Monitor ရဲ့အဆိုအရစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းအရက်သား400ကျော်သေဆုံးထားတယ်လို့ထုတ်ပြန်ထားပါဗျ။နိုင်ငံတော်အမှာပြီးခဲ့တဲ့မတ်လတလအတွင်းအမျိုးသမီး29ဦးသေဆုံးပြီး58ဦးဖမ်းဆီးခံခဲ့ရတယ်လို့မြန်မာအမျိုးသမီးသမဂ္ဂ Burmese Women Union ကဧပြီလ6ရက်နေ့မှာထုတ်ပြန်ပါတယ်။သေဆုံးသူတွေထဲမှာတော်လန်ရေးအားကောင်းတဲ့စကိုင်းတိုင်းက18ဦး၊ချင်းပြည်နယ်က4ဦး၊မကွေးတိုင်းက3ဦး၊မွန်ပြည်နယ်က2ဦး၊ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ2ဦးစီပါဝင်ပါတယ်။ဖမ်းဆီးခံရသူတွေထဲမှာတော့စကိုင်းတိုင်းက24ဦးတနင်္သာရီတိုင်းက10ဦး၊ရန်ကုန်တိုင်းမှာ10ဦး၊ ARA တိုင်းက4ဦး၊ကချင်ပြည်နယ်မှာ3ဦး၊မကွေးတိုင်းမှာ3ဦး၊ရှမ်းပြည်နယ်၊မန္တလေးတိုင်းနဲ့ပဲခူးတိုင်းတို့မှာ2ဦးစီဖမ်းဆီးခံခဲ့ရတာပါ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့အခုနှစ်မတ်လ31ရက်နေ့အထိအမျိုးသမီး460ကျော်သေဆုံးထားပြီးအမျိုးသမီး3000ကျော်ဟာဆက်လက်ဖမ်းဆီးခံထားရတယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။မြန်မာမျိုးသမီးသမဂ္ဂကတော့အခုထုတ်ပြန်ထားတဲ့အချက်အလက်တွေဟာလွတ်လပ်တဲ့သတင်းမီဒီယာအဖွဲ့အစည်းတွေကနေကောက်ယူထားတဲ့အချက်အလက်တွေဖြစ်ပြီးမြေပြင်မှာတိတိကျအများကြီးပိုနိုင်တယ်လို့ဆိုပါရယ်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်မှုအသင်း AAPP ရဲ့အဆိုအရစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းတပ်ဖြတ်ခံရတဲ့အရက်သားပြည်သူ3200ကျော်အထိရှိလာပြီလို့ဧပြီလ9ရက်နေ့မှာထုတ်ပြန်ထားပါရယ်တိုင်းပြည်စည်းဝါးရေးဆိုးဝါးစွာကြဆင်းနေပေမဲ့လူတဦးချင်းစီရဲ့ဖျမ်းမြထုတ်လုပ်မှုနဲ့ဝန်ဆောင်မှုတန်ဖိုးပါကက်ပီတယ် GDP ကိုနှစ်လိုက်ဈေးနှုန်းအရ24သိန်းကျော်ဖြစ်ပေါ်လာဖို့ရှိမှန်းတဲ့2023-2024ဘဏ္ဍာရေးနှင့်အမျိုးသားစီမံကိန်းဥပဒေကိုစစ်ကောင်စီကဧပြီလ9ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။ဒီသတင်းပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင်။တိုင်းပြည်သားရဝါပြောရေးနဲ့စားရေးရိတ်ခါဖူလုံရေးတို့အတွက်ပြည်သူလူမှုစည်းဝါးဘဝဖွံ့ဖြိုးတိုးတက်ဖို့နဲ့ပြည်သူကိုဗဟုပြုပြီးအားလုံးပါဝင်နိုင်တဲ့ရေရှည်ဖွံ့ဖြိုးတိုးတက်မှုရရှိစေဖို့ရည်ရွယ်တယ်ဆိုပြီးစစ်ကောင်စီကဖွဲ့စည်းပုံအခြေခံဥပဒေပုံမှန်49အရဒီဥပဒေကိုပြဋ္ဌာန်းတာလို့ဆိုပါတယ်။၎
2023-2024 ဘဏ္ဍာရေးနှင့်အမျိုးသားစီမံကိန်းဥပဒေကိုအခုနှစ်ဧပြီလရက်နေ့ကစပြီးအာဏာတည်စေမှဖြစ်လို့ဘဏ္ဍာရေးနှစ်ကိုတော့ဧပြီလဆန်းကနေမတ်လကုန်အထိသတ်မှတ်ထားတာဖြစ်ပါတယ်။စီမံကိန်းညီမှန်းချက်တွေအနေနဲ့စုစုပေါင်းပြည်ရင်းထုတ်လုပ်မှုနဲ့ဝန်ဆောင်မှုတန်ဖိုး GDP ကိုပုံမှန်နှုန်းအရ 4.1 ရာခိုင်နှုန်းတိုးတက်ဖို့နဲ့ကဏ္ဍအလိုက်တိုးတက်မှုနှုန်းတွေမှာတော့အနည်းဆုံး 2.1 ရာခိုင်နှုန်းကနေအမြင့်ဆုံး 18 ရာခိုင်နှုန်းအထိတိုးတက်ဖို့မျှော်မှန်းထားတာပါ။စီမံကိန်းတွေအကောင့်ထဲပေါ်ရမှာပြည်ပပို့ကုန်ကိုအမေရိကန်ဒေါ်လာတန်ပေါင်း 16,500 တင်ပို့ဖို့နဲ့ပြည်ပသွင်းကုန်ကိုအမေရိကန်ဒေါ်လာတန်16,000ပို့တင်သွင်းဖို့ကိုလည်းညီမှန်းချက်အနေနဲ့ပြဋ္ဌာန်းထားပါတယ်။နိုင်ငံရေးလေလာသုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုကတော့ဖြစ်ပေါ်နေတဲ့မတည်ငြိမ်မှုတွေကြားမှာကုန်ပစ္စည်းတွေကိုပြည်ပကနေဝယ်ယူတင်ပို့ဖို့အိန္ဒိယနိုင်ငံတွေလောက်သာရှိပြီးတောက်လျှောက်ထုတ်လုပ်ဖို့ခက်ခဲတဲ့အတွက်မျှော်မှန်းတာမဖြစ်နိုင်ဘူးလို့သုံးသပ်ပါတယ်။ရရှိအနေထားရမြန်မာနိုင်ငံထုတ်ကုန်ကအခုရှိနေတဲ့နိုင်ငံရေးအခြေအနေပြီးတော့အဲရှိနေတဲ့ဒီနိုင်ငံရေးအရှုပ်ထွေးကြားထဲမှာအာနိုင်ငံတော်တော်များများရဲ့ပိတ်ဆို့ရေးမှုခံတာလေအဲ့တော့ကျွန်တော်ဒီရင်ထုတ်ကုန်ဒီကိုတို့တို့ဝင်ကြမယ်ပို့ကြမယ်ဆိုတော့ကျွန်တော်အိမ်ရင်းချင်းဖြစ်တဲ့တရုတ်အာထိုင်းနဲ့အိန္ဒိယလောက်ပဲတို့မျှော်မှန်းစရာရှိတယ်ကျွန်တော်အဲ့တရုတ်အိန္ဒိယနဲ့ထိုင်းကလည်းမြန်မာနိုင်ငံကထုတ်ကုန်လို့အဲ့လိုလိုလိုလောက်ဝယ်ယူဖို့လိုအပ်တဲ့ဟာဆိုရင်အမတန်ရှားတယ်။အာဒီတဘာဝတွင်ခွက်ပစ္စည်းတွေကလေးပေါ့နော်။အဲ့တော့တဘာဝတွင်ခွက်ပစ္စည်းဆိုင်ရာတွေမှာလည်းကျွန်တော်ကန့်တမှုတွေအများကြီးရှိတာ။အခုလက်ရှိအာမတည်ငြိမ်ဖြစ်နေတဲ့ဟာတွေ၊နောက်အစ်စမဲ့ရေဖြစ်နေတဲ့ဟာတွေကြားထဲမှာအဲ့လိုမျိုးဟာမျိုးထုတ်လုပ်မှုတွေကိုတည်တည်ငြိမ်ငြိမ်နဲ့အာတောက်လျှောက်အစ်စမဲ့ပြထုတ်လုပ်ဖို့ဆိုတဲ့ဟာလေးအမတန်ခက်ခဲပါတယ်။အကောဖြစ်နိုင်ပို့တော့အမတန်ဝေးရတဲ့ပဲပြောရမှာပေါ့။ဒါပြင်လျှက်စင်ပြီးအချိန်ပြည့်မရရှိတဲ့အတွက်ကဏ္ဍအလိုက်ပြည်ရင်းထုတ်ကုန်တွေတက်ဖို့အမတန်ခက်ခဲသလိုလုပ်ငန်းလေပတ်ဖို့နဲ့ဝင်ငွေတွေတိုးလာဖို့ခက်လိမ့်မယ်လို့ဒေါက်တာဆိုင်းကြည်စင်ဆိုကထောက်ပြပါရီ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းလျှက်စင်ပြီးပြတ်တောက်မှုပုံမိုးဆိုးရွားလာသလိုနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကလည်းလျှော့ကျလာပြီးရှစ်နှစ်ပြည်သားပြည်ပကုမ္ပဏီတွေကလည်းတစထွက်ခွာသွားခဲ့ကြတာပါ။ဒါပေမဲ့စစ်ကောင်စီကတော့တိုက်ပွဲပြင်းထန်နေတဲ့စကိုင်းတိုင်းမှာ400ခိုင်နှုန်း၊မကွေးတိုင်းမှာ 2.5 ခိုင်နှုန်း၊ချင်းပြည်နယ်မှာ 4.2 ခိုင်နှုန်း၊ကယားပြည်နယ်မှာ 4.5 ခိုင်နှုန်းနဲ့ကရင်ပြည်နယ်မှာတော့ 3.6 ခိုင်နှုန်းတိုးတက်ဖို့စီမံကိန်းဥပဒေမှာပြဋ္ဌာန်းထားပါတယ်။ပြီးခဲ့တဲ့နှစ်ဇန်နဝါရီလမှာထုတ်ပြန်ခဲ့တဲ့ကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာအရမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးဟာစစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်ကြာတဲ့အထိပြည်ပခန့်တွေနဲ့ရုန်းကန်နေရတဲ့အဆိုးဆုံးအခြေအနေနဲ့ရင်ဆိုင်နေရပြီလို့ဆိုပါတယ်။ဒါပြင်ကုန်ထုတ်လုပ်မှုမှာလည်း2019ခုနှစ်ထက်များစွာနှိမ့်ကျနေအောင်မှာဖြစ်ပေမဲ့2023ခုနှစ်စက်တင်ဘာမှာကုန်ဆုံးမဲ့ဘဏ္ဍာနှစ်မှာတော့ GDP ဟာ300ခိုင်နှုန်းခန့်တိုးနိုင်ပြီးလူတဦးချင်းစီရဲ့ GDP ကလည်း2019ခုနှစ်ကထက်1300ခိုင်နှုန်းလျှော့ကျနေစေဖြစ်မယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားပါတယ်တရင်ပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အရေးပေါ်ကာလတက်တန်းထတ်တိုးထားတဲ့စစ်ကောင်စီဟာအခုနောက်ပိုင်းဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းမြေပြင်ဆုံးရှုံးမှုများလာတာနဲ့အမျှလေကြောင်းတိုက်ခိုက်မှုတွေကိုအပြင်းထန်အသုံးပြုလာတယ်လို့တော်လန်ရင်အင်အားစုတွေကတန်လွင်တိုင်းကိုပြောပါရယ်။ဒီအကြောင်းပြေဆုံးကိုတော့ညိုင်မုံကတင်ဆက်ပေးထားပါရယ်ရှင်။နိုင်ငံဟာတာမန်အခြေအနေမဟုတ်ဘူးဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့မှာရေးပေါ်ကာလ6လတက်တန်းထတ်တိုးထားတဲ့စစ်ကောင်စီတပ်ဟာနိုင်ငံတော်ကတိုက်ပွဲတွေမှာလေကြောင်းတိုက်ခိုက်မှုတွေကိုအပြင်းထန်အသုံးပြုလာတာဖြစ်ပါတယ်။စစ်ကောင်စီဟာဖေဖော်ဝါရီနောက်ပိုင်းကစပြီးတော်လှန်ရေးအင်အားစုအားကောင်းတဲ့ကချင်၊ကယား၊ကရင်ချင်းနဲ့အညာဒေသတွေဖြစ်တဲ့စကိုင်းနဲ့မကွေးတိုင်းတို့ကိုဖိနှိပ်ဖို့အတွက်အင်အားလုံးရင်းနဲ့အပြင်းထန်ထိုးစစ်ဆင်နေသလိုတိုက်ပွဲတွေအတွင်းလေကြောင်းတိုက်ခိုက်မှုတွေကိုအဓိကအသုံးပြုလာတာပါ။ကရင်နယ်အမျိုးသားများကာကွယ်ရေးတပ်KNDF ပြန်ကြားရေးတာဝန်ခံကိုဖြိုးကတော့ကယားပြည်နယ်တိုက်ပွဲတွေမှာစစ်ကောင်စီဘက်ကအထိနာလာတဲ့အတွက်တနက်တန်ကြားလာတဲ့လေရင်တက်လာပြီးလာရောက်တိုက်ခိုက်တဲ့အခြေအနေတွေဖြစ်နေတယ်လို့တန်လွင်တိုင်းကပြောပါတယ်။2023ခုနှစ်မှာဆိုလို့ချင်းကလုံးဝကတ်ဆက်စိတ်လို့ပြောလို့ရတော့နော်။လေကြောင်းတုံးပြူတက်ခိုက်မှုကဒီတိုက်ပွဲတွေမှာဆိုလို့ချင်းဒေချာရပြ။တိုက်ပွဲဖြစ်နေပြီဆိုလို့ချင်းစစ်ကောင်စီကနည်းနည်းလေးအထီးနာများတယ်ဒီမှာလေအထီးနာများများတယ်နေ့ချင်းနဲ့ညီပါပဲအဲ့ဒါကျွန်တော်တို့ပြည်တော်စီကတခုခုပေါ်နေတိုက်ပွဲဖြစ်ပြီးတော့တနက်တန်ပေါက်ပြီးတော့နေတာလက်မကြီးဖြစ်မယ်ပြီးရဲခါမှာအရင်ကလက်မကြီးတအားတုံးတယ်ဒါပေမဲ့နောက်ပိုင်းမှာလက်မကြီးတအားတုံးတဲ့ဒီကိုနေရင်ကတော့ချက်တုံးလာတယ်ပေါ့နော်တုံးလာတဲ့အခါမှာတစ်ခါတစ်ခါလာပြီးလို့ချင်းနဲ့ဒီလောက်လာတယ်လာပြီးဒါ
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန်
ဖွဲ့စည်းတချို့ကိုပြပြတတ်တာရေးရှုမယ်လို့ပြောဆိုပြီးနောက်ဒီနေ့အချိန်ထိနေစဉ်နဲ့မြလေးချောင်းတိုက်ခိုက်မှုတွေပုံမှုပြုလုပ်လာသလိုမီးလောင်ပုံအသစ်တွေကိုပါစမ်းသပ်အသုံးပြုလာတာဖြစ်ပါတယ်။တန်လင်းတိုင်းကလက်လက်မိသလားပြုစုထားတဲ့ချက်လက်တွေအရဖေဖော်ဝါရီနဲ့မတ်လအတွင်းစစ်ကောင်စီဟာနိုင်ငံတော်အမှလေးချောင်းတိုက်ခိုက်မှုအကျင့်300ထက်မနည်းပြုလုပ်ထားသလို ထူးခြားမှုအနေနဲ့မြေပြင်နဲ့လေကြောင်းပူးတွဲဆစ်ဆင်ရေးတွေကိုပါလှုပ်ဆောင်နေပါတယ်။လေကြောင်းရံကာကွယ်ရေးတပ်စီဒီယမ်တက်ချက်ကြီးဆေးရကတော့စစ်အုပ်စုဟာနေမြေစုမနိုင်ရတဲ့လေကြောင်းတိုက်ခိုက်မှုတွေကိုအခုထပ်ပုံမအရှိန်ဟုန်မြင့်တင်လာနိုင်တယ်လို့သုံးသပ်တာပါ။သူလုံးမယ်ဆိုတာကဟိုဒီလေကြောင်းကနေပြီးတော့နောက်တန်းဌာနချုပ်တွေပုံကျဲမယ်ဒီမြို့ရွာတွေသူ့ကိုစတင်နေရွာတွေမြို့တွေပုံ
တော့မများများအကုန်ပြည့်ရပေါ့နော်ဟိုဘာကြောင့်လဲဆိုတော့သူ့ဘက်ကကဒါမဲ့ကုလားနွားစခိုင်းလိုနေရာမျိုးတွေရတော့သူအဲ့အရေးပါတဲ့ကာဝေးရမယ့်ကုလိုရေးတာရှိတဲ့နေရာမျိုးတို့ဒါနေပြီးတော့လည်းနေတယ်ပြီးလို့ရှိရင်တော့ဒီကရင်လေးလိုနေရာမျိုးတွေအမဟာပြူဟာရတူတော့ကာဝေးရမယ့်နေရာတွေတော့သူစစ်ချင်းအားတွေပို့ပြီးထိုးလိုက်တယ်တဖက်မှာတော့စစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုတွေပုံမလှုပ်ဆောင်န
ြင်မှုမဲ့နာတွေလှုပ်ဆောင်နေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြပါတယ်။လက်ရှိမှာတော့စစ်ကောင်စီဟာနွေဦးတော်လှန်ရေးကိုဖိနှိပ်ဖို့အတွက်တိုက်ခိုက်လေယာဉ်တွေမှာ SU-30, MGI-29, JF-70 နဲ့ YA-130 တို့ကိုအများဆုံးအသုံးပြုလာနိုင်တယ်လို့လေကြောင်းကြွန့်ကျင်သူတွေဆိုပါတယ်။စစ်တပ်အတိုင်းဝိုင်းနဲ့နှိစက်သူတွေကတော့စစ်ကောင်စီဟာ2023ခုနှစ်ကိုလေကြောင်းစစ်စင်ရေးနှစ်အဖြစ်သတ်မှတ်ထားတယ်လို့ပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေထဲမှာရှမ်းပြည်နယ်နမ်ဆန်မြို့နယ်၊ကုန်းတာရွာ၊ကချင်ပြည်နယ်ဖားကတ်မြို့နယ်အနက်ပါ၊စကိုင်းတိုင်းလက်ရက်ကုန်းကျေးရွာတွေမှာအရက်သားပြည်သူတွေအစုလိုက်အပြုံလိုက်တိုက်ဆုံတာတွေရှိခဲ့တာပါ။မြို့သားညီညွတ်ရဲ့အစိုးရအန်ယူဂျီရဲ့ထုတ်ပြန်ချက်တွေကစစ်တပ်အာဏာသိမ်းထားတဲ့နှစ်နှစ်အတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုအကြိမ် 650 ထံမှနေပြုလုပ်ခဲ့တယ်လို့ဆိုထားပါတယ်။ပြန်လောတပ်ဖွဲ့ဟာစစ်အာဏာရှင်စနစ်ကိုရရလက်နဲ့ဆွဲကင်တော်လှန်နေတဲ့တော်လှန်ရေးတပ်ဖွဲ့တစ်ခုဖြစ်ပြီးကရင်ပြည်နယ်ကော့ကရိတ်ခရိုင်မှာစစ်ရေးလှုပ်ရှားနေတာဖြစ်ပါတယ်။လက်ရှိမှာတော့ပြန်လောအားတပ်ဖွဲ့ဟာစစ်အာဏာရှင်ကြာဆုံးရေးအတွက်မိဘအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတိုက်ပွဲဝင်နေတာပါ။ဒါကြောင့်လက်နက်ကိုင်တော်လှန်မှုဆုံးဖြတ်ရတဲ့အခြေအနေ၊ရင်ဆိုင်နေရတဲ့အခက်အခဲတွေ၊ပြည်သူတွေကိုပြောချင်တဲ့သတင်းစကားတွေနဲ့ပတ်သက်ပြီးကြားပြူစစ်ကြောင်း၊ကြားပြူတပ်ခွဲသုံး၊ဒုတိယတပ်ခွဲမှုဖြစ်သူပြန်လောအားတပ်ဖွဲ့ခေါင်းဆောင်ပိုးပြန်လောကိုအာသစ်ကဆက်သွင်းမေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ပိုးပြန်လောအနေနဲ့ဘယ်လိုခံယူချက်ကြောင့်တော်လှန်ရေးတဲ့ပါဝင်ဖြစ်တာလဲ။ကျွန်တော်တို့ကပထမတော့ဒီတော်လိုင်းမှာဘယ်လိုပါဝင်လဲဆိုတော့ပထမတော့ဆန္ဒပြတာစတာပေါ့ဆန္ဒပြတာစပြီးနောက်ပိုင်းကျွန်တော်တို့ဒေတာမှာကစီရီယန်တအားများတယ်ဗျတအားများတော့အစ်စီရီယန်တွေကိုကျွန်တော်တို့ကာကွယ်ရင်စောက်စောက်ရင်းနဲ့ဒီတော်လိုင်းရေးကိုထဲထဲဝင်ဝင်လီလာပိုင်းမှတ်မှတ်ရရဆိုရင်လီလာပိုင်းတရက်နေ့မဖြစ်မနေသူတို့ကာကွယ်ရမယ်ဆိုတဲ့အသည့်နဲ့ကျွန်တော်ကတစ်ချိန်ကပြောမစွန်ဒီတော်လိုင်းကာလမဝင်ခင်မှာကျွန်တော်ကြီးရွာရဲ့ကာလသာကောင်းလူငယ်ဥက္ကဋ္ဌပေါ့အဲအဲ့လိုအနေလူငယ်ပိုင်းဆိုင်ရာတွေကကျွန်တော်ဟိုနဘူးနဇာလောက်တာပေါ့ဗျာဘယ်လိုလဲဆိုရင်စီရီယန်တွေကိုကျွန်တော်တို့လူငယ်တွေကကွယ်ပေးဖို့လိုတယ်ပေါ့ဆရာသမားအနေနဲ့ဆရာပဲသူတို့ခေါ်ကြတာလေအဲ့ကနေကျွန်တော်တို့ကလောက်ရင်နဲ့ကာကွယ်ရင်နဲ့တော်လိုင်းတွေဟိုဘယ်လိုပြောမလဲပါဝင်ဖြစ်သွားတယ်နောက်ကလေးတွေကိုလည်းကျွန်တော်မလွတ်ချင်ဘူးငယ်ကလေးတွေရတယ်တအားကြီးငယ်ကြတယ်အကြီးဆုံးဆိုတော့ကျွန်တော်ပဲပါတယ်တင်တန်းတက်တယ်ဆက်ရတယ်အဲ့တော့လေးလပိုင်းတရက်နေ့ကျွန်တော်တို့ဒီ KNU ပို့ချတဲ့တင်တန်းမှာအကြီးဆုံးဆိုတော့ကျွန်တော်တို့ပဲပါတယ်ကျွန်တော်ကအသက်အခုဆိုရင်43နှစ်ရှိပြီဟုတ်ဒါပေမဲ့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ဒီဖြစ်ပေါ်လာတဲ့ဒီနိုင်ငံရေးပြည်ပခတွေအာဏာသိမ်းမှုတွေပေါ့ကျွန်တော်တို့တကူရေးအမြင်နဲ့မဟုတ်ပဲနဲ့ဒီမှာထွက်လာတဲ့ကလေးလေးကိုမြင်တဲ့အချိန်မှာကျွန်တော်တို့ကဘယ်လိုခံစားရလဲဆိုရင်ဒီတော်လိုင်းမှာကျွန်တော်တို့ဒေသခံအဖွဲ့အစည်းတရက်နေနဲ့သူတို့ကိုဝိုင်းယွန်းထိန်ချောင်းလို့
မရတော့မယ်ဆိုတဲ့အသည့်ပေါ့သူတို့ထိန်းချောင်းပေးမှသာလဲကျွန်တော်တို့ညီလေးကျွန်တော်တို့သားလေးကျွန်တော်မောင်နှမလေးပြောဆိုရင်ကောင်းကောင်းမွန်မွန်လမ်းကြောင်းမှန်မှန်ရောက်နိုင်အောင်ကျွန်တော်တို့ဒီဒေသမှာဆိုရင်ဘယ်လိုဖြစ်ပျက်တတ်တယ်ဘာတွေဖြစ်တတ်လဲဆိုတာကျွန်တော်တို့ပိုသိတယ်လေနေမြေအနေထားရဆိုရင်ဒါတွေကိုအမားယွင်းမရှိအောင်တတ်နိုင်တဲ့များထိန်းသိမ်းနိုင်အောင်လို့ကျွန်တော်တို့ကပါဝင်ပေးတယ်ပြီးတော့ဒီတော်လန်ရေးမှာဘာကြောင့်ထက်ထက်ဝင်ပါဝင်ရလဲဆိုရင်ရှင်းရှင်းပြောရရင်တော့မဟုတ်တာလုပ်လို့ပဲဟိုမဟုတ်မမှန်တာကိုမလုပ်တဲ့အရာကိုထားလို့တော့လူတို့အနေနဲ့ကျွန်တော်တို့ဘယ်လိုမှခံစားမနိုင်ဘူးကလေးတွေကိုကြည့်ပြီးတော့ပို့ပြီးတော့ခံစားမှုတွေမရှိဘူးဒါကြောင့်ကျွန်တော်မှလည်းမိသားစုတွေရှိတယ်စီးပွားရေးတွေရှိတယ်ဒါတွေကိုကျွန်တော်ဆွတ်လွတ်လိုက်ရတယ်ဆွတ်လွတ်ပြီးတော့အခုချိန်ထိပေါ့နှစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့အခုချိန်ထိစူးစမ်းအားထုတ်နေဆဲပါအောင်မြင်တဲ့အထိလည်းကျွန်တော်တို့ပန်းနိုင်တွေကိုရောက်တဲ့အထိကျွန်တော်ဆက်သွားဖို့လဲညီကိုမောင်နှမအနေနဲ့အားလုံးတိုင်ပင်နီးနှုတ်ပြီးတော့နေ့စဉ်နေ့တိုင်းလိုပဲစကားပြောဖြစ်ကြတယ်မောင်နှမလေးတို့အရင်ကပရိုက်တာလုပ်ငန်းတွေလုပ်ကင်သူတူအနေနဲ့လက်နက်ကင်လမ်းစဉ်ဘက်ကိုဘာကြောက်ရွေးချယ်ဖြစ်တာလဲပထမကလည်းကျွန်တော်တို့ဒီလိုပဲကြေးရွာကာကွယ်ရေးအနေနဲ့လောက်ပဲကြေးရွာရဲ့ CDN နေနေအနီးနာကြေးရွာရဲ့ CDN တွေကိုလက်နက်မကင်ပဲနဲ့ကျွန်တော်တို့ဟိုပြောမစွင်ကောင်းမွန်သောနီလန်နဲ့ကျွန်တော်တို့ပါဝင်ဟောထိမ့်သိမ့်ပေးကြတယ်ဒါပေမဲ့တစ်ဖက်ကဒီလိုမျိုးလက်မခံဘူးဗျလက်မခံတော့ဒါကိုပြောမစွင်ကျွန်တော်တို့ကရွေးချယ်စရာဒီထက်မရှိတော့ဘူးလေကျွန်တော်တို့လက်ပလာနဲ့ဆိုရင်ကျွန်တော်အသက်တွေများစွာပေးဆက်ရလိမ့်ဒါကြောင့်ဆိုရင်တုတ်တုတ်ခြင်းဒါဒါခြင်းသူတို့ဘာကင်လဲပေါ့ကင်နဲ့ဟာနဲ့ပဲကျွန်တော်လည်းပြန်လဲခုခံကြည့်ပိုင်နဲ့ဒီလိုမျိုးလက်နဲ့ကင်လန်းစင်ကိုရွေးချယ်ဖြစ်တယ်လို့ပဲပြောရမှာပါဗျနောက်တစ်ခုကဘိုးပြန်လွားဟာပရဟိတလည်းလုပ်တယ်ရွှေရင်ကျော်ဂိုင်းဆရာတယောက်လည်းဖြစ်တယ်ဆိုတော့လက်နက်ကန်ရတော့ဘလို့ခက်ခဲတွေကြုံရပါတယ်ကျွန်တော်ကတကယ်ပြောဆိုဂိုင်းဆရာတယောက်ဒီရွှေရင်ကျော်ဂိုင်းဆရာတောင်းပါတယ်တပြည့်ပေါင်း560တရာလောက်ရှိပါတယ်ဒါမဲ့စီတော့ပိုင်းဆော့တော့ပိုင်းဆရာတယောက်နေနဲ့ဒီဘယောဂလေးနဲ့ဂျန်နဲ့သာသနာအဆောက်အဦဒီဖရာရဲ့ဗုဒ္ဓဒီသာသနာအတွန်းတည်တန်းအောင်လုံးနိုင်တဲ့စွမ်းအင်နဲ့လုံနေတဲ့အချိန်မှာကျွန်တော်မမိုက်ရပြောရရင်တော့ဒီဥစ္စာကိုကျွန်တော်တို့ကပြောမစုံမထင်နဲ့မထင်မှတ်တာကိုဒီလိုမျိုးလက်နက်ကင်ဒေါ်လာကြီးလှုပ်ဖို့ဆိုတာလဲတခါမှလည်းမစိတ်ကူးရင်ဘူးကျွန်တော်ဒီနေမြန်မာဟိုပြောမစုံကဏ္ဍကုဋေတိုင်းနဲ့ထိုင်တော်မူဖရာလီသုံးစုငကယုံဖရာတဆူပြင်းစုဝဗုဒ္ဓယဟန္တာတဆူအဲ့ဒါကိုကျွန်တော်နလနဲ့၃ရက်တိတိကျကျွန်တော်တို့ကပဋ္ဌာန်းနေ့စဉ်မပြတ်ပူဇော်ရင်းနဲ့ကျွန်တော်တို့တီဆောက်ပြီးတော့လောက်ကင်တဲ့အချိန်မှာပဲအဲ့ဒီရေဆက်ချပြီး၃ရက်မြောက်မှာပဲဒီအနာထသိမ့်လိုက်တယ်အမတ်တရားဆိုလို့အနာထသိမ့်လိုက်တော့ဘယ်လိုပြောရမလဲကျွန်တော်တစ်ဖက်ရတစ်ချက်လဲလူကဒီဘက်ကနေဟိုဘက်ကတစ်ချက်လဲကူပြောင်းလိုက်ဆိုတော့ကိုယ်ထဲမှာလဲဟိုဆွတ်လွတ်မဲ့အရာတွေကလည်းများတယ်တစ်ဖက်မှာလဲကောင်းမှုကုသိုလ်တွေလှုပ်ရတာများသလိုဒီဂိုင်းကနာနဲ့ပတ်သက်လာရင်လည်းကျွန်တော်ရင်းနေရတာလည်းနှစ်ပေါင်းများစွာကြာပြီဆိုတော့အခုလက်နက်ကင်လူတက်မဲ့အရာမျိုးတွေကျွန်တော်တို့ကပြန်ပြီးတော့လာရတယ်ဆိုတော့ကျွန်တော်နေတော့ခံစားမှုတော့ပြည့်ဖို့ဘယ်လိုပြောပြမှန်းတော့မသိဟုတ်ဒီတော်လိုင်းလမ်းစဉ်နဲ့ပရဟိတနဲ့တကယ်တမ်းတွေးလိုက်ရင်ဆိုတော့တအားကြီးမိုးနဲ့မြေလို့ပွာနေတယ်ဗျကျွန်တော်တို့လောက်တာပရဟိတစိတ်ထားဆိုတာဖြူစင်ဖြောင့်မတ်ဒီကြီးခညာအေးပုံစံမျိုးနဲ့ကျွန်တော်တို့သွားမှာဒီဘက်မှာကြတော့ဘလူးတရေတပတ်လိုမျိုးကျွန်တော်တို့ကျင့်တော်ရမယ်အကျင့်တွေမှာကျွန်တော်တော်တော်လေးကိုပြောင်းလဲရတယ်အခုနောက်ပိုင်းဆိုရင်ကျွန်တော်တို့ဘုရားဆိုရင်တိတ်တိမ်မွေ့မွေ့နဲ့ကျွန်တော်ထိန်သိမ်းခဲ့တယ်အခုနောက်ပိုင်းဆိုရင်တော့ပြောမဆိုရင်အားမလို့အမယာမှုတွေနဲ့နာကြီးမှုတွေကလေးတွေဒီတစ်ပတ်ဆိုရင်ကျွန်တော်တို့ကြဆုံခဲ့တယ်လေကျွန်တော်ကလေးတယောက်ဒါပထမဆုံးကြဆုံးခြင်းပေါ့ကျွန်တော်ထင်မှာဆိုကျွန်တော်တိုက်လာတဲ့တိုက်ပွဲတိုင်းမှာတန်ရာလောက်ပဲကျွန်တော်အဖွဲ့တွေကတင်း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 ကျော်တိုက်တယ်အခုဒီတပွဲမှာကြဆုံးတဲ့အတွက်နောက်မကြဆုံးအောင်အခုကျွန်တော်ကတော့ဘလူးဆိုင်းတီးတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့စိတ်ရိုင်းနေတယ်ကျွန်တော်ဒီမှာချက်ချင်းကြီးဝင်လာတဲ့ပုံစံတွေဖြစ်လာပြီအဲ့ဒါကြတော့ကုပြောင်းရတာတော့တအားကြီးတော့ခက်တယ်ဗျပရဟိတနဲ့ဒီတော်လိုင်းရေးကြားမှာပြန်ပြောရရင်ပြောမတတ်လောက်အောင်ကျွန်တော်တို့ကအလုံးပေးဆက်ရတာလို့ပြောရမှာပေါ့ပြန်လွှားတက်ဖွဲ့အနေနဲ့လက်တလုံးမှာဘယ်လိုခက်ခဲတဲ့ရင်ဆိုင်နေရလဲပြီးတော့ရှေ့ဆက်ဘာတွေဆောင်ရွက်သွားဖို့ရှိနေလဲ
ကျွန်တော်တက်ခွဲကြတော့ကန်တိုင်းသားတွေနဲ့ဖွဲ့စည်းတာများတယ်ဗျပြည်နယ်ကလာတာပြည်နယ်ကလူငယ်နည်းတယ်ဒါကြောင့်ကျွန်တော်တို့ရုပ်တံပိုင်းတွေဒီမတ်တန်းတွေကျွန်တော်တို့အများအပြားမတင်ဖြစ်ဘူးဗျမတင်ဖြစ်တာဆိုတာလည်းပြောမစွင့်တအားကြီးစိုးရိမ်လို့မဟုတ်ဘူးကိုလုံးမဲ့အလုပ်တွေတအားကြီးအနီးကကျွန်တော်တို့ကရန်သူနဲ့ရန်သူနဲ့တစ်ဖက်ရန်သူနဲ့ချောင်းမဲ့ချားတယ်ဗျချောင်းမဲ့ချားနဲ့အတွက်ဘူးချောင်းကလည်းတန်းချင်ကူးလို့ရတယ်တန်းချင်ပြန်လို့ရတယ်တိုက်ချေဝင်လို့ရတယ်ကျွန်တော်တို့တိုက်ပြီးအစ်တန်းသွားနေတဲ့အချိန်မှာအနောက်ကမိသားစုဝင်တွေကျွန်တော်တို့ပံ့ပိုးနဲ့ပုပ်ကိုတွေအလူရှင်တွေအချိန်ပြည့်ဆွဲနိုင်တဲ့အကန့်မှာကျွန်တော်တို့ဒီတာတွေကိုမထုတ်ပြန်ခြင်းဖြစ်တယ်ဒါကြောင့်ဒီနေ့နှစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့ဒီမှာဝင်ရောက်ဆုတ်ဖက်ပြီးဝင်ရောက်နောက်ဆက်တာတွေမရှိဘူးကျွန်တော်တို့ထိနေသိနေလို့ရတယ်တစ်ချက်ကဟိုအားနည်းချက်ပါလဲဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးပေးနဲ့အလူရှင်တွေကိုမဖိတ်ခေါ်တဲ့အတွက်ကကျွန်တော်တို့မှတအားကြီးခက်ခဲတယ်ဗျဘယ်လောက်ထိခက်ခဲလဲဆိုရင်ကျွန်တော်6လအတိုင်းတားမှာလူအန်ယူဂျီစီအဗီအပေါ်ကပံ့ပိုးမှုတွေဟိုလင့်ဟင်းတာတစ်ခါတည်းရန်ကြာရင်အခက်ခဲစိတာတွေရှိတာတော့ကျွန်တော်တို့တိုင်းဒီပြန်လွှမ်းတက်ဖွဲ့ဆိုတဲ့ဒီတက်ခွဲကဖုံးချောင်းမှဟင်းကြံဆွဲစားရတယ်အဲ့လောက်ထိအဆင့်ကျွန်တော်ခံစားရတယ်ဒါမှမဟုတ်မဆိုကျွန်တော်ရအောင်ရက်တည်တယ်အစားတော့ပြက်ငက်ခံပြီးတော့ကျွန်တော်တို့ဒီလိုအပ်တဲ့လက်နဲ့ခေရန်ကိုပြည့်စုံအောင်ပြည့်စုံအောင်ကျွန်တော်ဆုနိုင်ခဲ့တယ်အဲ့လိုတော့ကံလို့လေအခုချိန်မှာကျွန်တော်တိုင်းမယ်ဆိုရင်အစင်တဲ့ကျွန်တော်တို့ဖြစ်နေတဲ့လောက်ရှိတာပေါ့ဗျာဒါမှလိုအပ်ချက်တော့အများကြီးရှိပါသေးတယ်ကျွန်တော်တို့အခုမှဆိုရင်စနိုက်ဖာတနက်တွေကိုကောင်းကောင်းမွန်မွန်မရှိသေးဘူးလိုချင်တာကစနိုက်ဖာတလက်ကောင်းကောင်းမွန်မွန်လိုချင်တယ်ပါကြောင့်ဆိုကျွန်တော်တို့ပြည့်ရတဲ့စနိုက်ဖာအများပြစ်ပြီးသားစနိုက်ဖာတွေအဟောင်းတွေဆိုတော့တစ်ချက်ပြင်းတစ်ချက်ညှက်လိုက်တစ်ချက်ကလော်ထုတ်လိုက်တန်ချောင်းနဲ့ထိုးလိုက်ပြီးရင်ရိုက်ထုတ်လိုက်ဟိုပြစ်ကွင်းလည်းမမှန်ဘူးတကယ်အစ်စ်အမှန်ဆိုကျွန်တော်တို့ပြင်းနေ့တိုင်းလို့ပြစ်လို့ရတယ်ဗျာပြောမစွန်းအနီးနာပဲဖြစ်နေတယ်တော်ကျွန်တော်မှအဲ့ဒီအာနေဂျာတော့ရှိတယ်ဒါမဲ့တစ်ပြင်းလက်နဲ့ခဲရတော့ကျွန်တော်တတ်နိုင်တယ်များကြိုးစားပြီးကျွန်တော်ရေဘော်တွေကိုဖြည့်ဆွက်ပေးတယ်လုံလောက်အောင်လဲကျွန်တော်ပံ့ပိုးပေးတယ်ကျွန်တော်တို့ကတီးတဲ့ဟိုဂျာပြောမစွာလာစဉ်အလူစင်မျိုးကျွန်တော်တို့မှာယနေ့ချိန်ထိမရှိခဲ့ဘူးကျွန်တော်ရက်တည်နေကာလနဲ့နဲ့တော်တွင်မှာလာစဉ်ပုံမှန်ထောက်ပံ့ပေးတဲ့ပုံကိုဆိုတာကျွန်တော်တို့မှာမရှိခဲ့ဘူးဒီတိုင်းပဲကျွန်တော်ရက်တည်လာတာကောင်းဤမအောင်ဤဆိုဤကြားမှာပါကျွန်တော်တို့တွေပြဿနာပေါင်း16000ဟိုဖြစ်ခဲ့တယ်လေဒါမှမဟုတ်ကျွန်တော်တို့ကမတုံလို့ဒါရီယာတန်ရာတွေပပားလေးပဲကျွန်တော်နာနဲ့တန်ရာအကြီးဆုံးပဲကျွန်တော်တန်ရာပဲကျွန်တော်ကုမှာဒီရနဲ့တန်ရသေးသေးလေးကျွန်တော်မကုတ်ချင်ဘူး။ဒါကြောင့်ကျွန်တော်လက်လွတ်စပဲဒီဖြစ်ခဲ့တဲ့ဟာတွေထားခဲ့တာဘလို့မှမတုတ်ပြန်ဖြစ်တယ်များအကောင်ပဲကြံတဲ့ဟာပဲကျွန်တော်လှုပ်ချင်တဲ့ပန်းနိုင်ပဲကျွန်တော်ဇောင်းပွေပြီးသွားတာဖြစ်တယ်။နောက်ဆုံးအနေနဲ့ပြည်သူတွေကိုဘာတွေများပြောချင်တာရှိမလဲ။ကျွန်တော်တို့လည်းပြည်သူလူထုကိုတအားကြီးအားနာတယ်ဗျ။အားနာတယ်ဆိုတာအခုနှစ်နှစ်အတိုင်းတားမှာပြည်သူလူထုရဲ့သူတို့ညှစ်ထောက်တဲ့သူတို့အာအင်းနေရကုန်ခန်းနဲ့ပမာဏကိုရောက်နေပြီကျွန်တော်တို့လည်းခံမှန်လို့ရတယ်သူတို့ညှက်လာတာသူတို့မှရှိတဲ့အသွေးသားတွေအကုန်လုံးညှက်ထောက်လာတာကျွန်တော်တို့လည်းနားလဲတယ်ဒါလည်းသဘောပေါက်တယ်ဒါမဲ့ကျွန်တော်တောင်းကျွန်တော်အနေနဲ့ပေါ့နော်တောင်းဆိုချင်တာကဒီလူလူတို့တွေဒီ2023ကိုတော့အာတင်လာပြီဖို့တောင်းဆိုချင်တယ်ဒီတစ်နှစ်ကကျွန်တော်တို့ကျွန်တော်အမြင်တဦးပိုင်ပေါ့တဦးတယောက်ရဲ့အမြင်ဆိုရင်ဒီ2023မှာကျွန်တော်တို့အဖြေတော့ကောင်းကောင်းကြီးပေါ်လိမ့်မယ်လို့တော့ထင်တယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ထိုင်ဝမ်ရဲ့အမေရိကန်ကိုယ်စားလှယ်ကိုတရုတ်ကပိတ်ဆို့အရေးယူမှုတွေထပ်မံချမှတ်ခဲ့ပါတယ်ဒီသတင်းပြေဆုံးကိုတော့အာသစ်ကတင်ဆက်ပေးထားပါတယ်ရှင်တရုတ်နိုင်ငံဟာအမေရိကန်နိုင်ငံဆိုင်ရာထိုင်ဝမ်တန်အမတ်ကြီးနဲ့မိသားစုဝင်တွေကိုတရုတ်ပြည်မှာကြီးဟောင်ကောင်နဲ့မကာအိုတို့ဝင်ရောက်ချင်းကနေတားမြစ်လိုက်ကြောင်းနိုင်ငံပိုင်မီဒီယာကဧပြီလ9ရက်နေ့မှာဖော်ပြခဲ့ပါတယ်တရုတ်နိုင်ငံရဲ့ထိုင်ဝမ်ရေးရာရုံးမှထုတ်ပြန်တဲ့ပိတ်ဆို့ရယူမှုမှာသူ့ရဲ့ညီညွတ်နံသူတွေနဲ့ကုမ္ပဏီတွေကိုပြည်မှာကြီးအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့ပူးပေါင်းဆောင်ရွက်ခြင်းမပြုဖို့ကိုလည်းတားမြစ်ထားတာဖြစ်ပါတယ်ထိုင်ဝမ်သမ္မတဆိုင်ဝမ်ကအခုသတင်းပတ်အတွင်းအမေရိကန်မှာခရီးထောက်နာစဉ်အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌကေဗင်မက်ကာတီနဲ့တွေ့ဆုံပြီးတဲ့နောက်အဲ့ဒီထုတ်ပြန်ချက်ထွက်ပေါ်လာတာဖြစ်ပါတယ်PRC တရုတ်ပြည်သူသမ္မတနိုင်ငံကကျွန်မကိုဒုတိယအကြိမ်တန်ခတ်ရည်ယူလိုက်ပါပြီလို့သူမကကြီးညာချက်ကိုတုတ်ပြန်တဲ့အနေနဲ့ Twitter မှာရေးသားဖော်ပြခဲ့ပါတယ်
ထားအပြင်တရုတ်နိုင်ငံဟာထိုင်ဝမ်နိုင်ငံရာယီဝန်ကြီးဟောင်းတူဦးဆောင်တဲ့ The Prospect Foundation ကိုလည်းအလားတူပေးဆိုရည်ရွယ်မှုတွေချမှတ်ခဲ့ပါတယ်။ထိုင်ဝမ်တို့လက်ရေးဆိုတဲ့အယူအဆကိုနိုင်ငံတကာမှာမြင့်တင်နေတဲ့အဖွဲ့အစည်းတွေကိုတရုတ်တိုင်းပြည်ရေးရာရုံးကဆွဆွဲကြောင်းနိုင်ငံပိုင်မီဒီယာကဖော်ပြခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လမှာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌဟောင်းနန်စီ ပလိုစီကထိုင်ဝမ်သို့တွားရောက်လည်ပတ်ပြီးတဲ့နောက်မှာတရုတ်မှရှုတ်ချမှုအဖြစ်သူမအပါဝင်ထိုင်ဝမ်အရာရှိတွေနဲ့ဥပဒေပြုအမှတ်9ဦးတို့အားပြည်ဝင်ခွင့်ပိတ်ပင်မှုအပါဝင်ပိတ်ဆို့ရည်ရွယ်မှုတွေချမှတ်ခဲ့ပူတာလည်းဖြစ်ပါတယ်။တရုတ်နိုင်ငံဟာထိုင်ဝမ်ကိုကိုယ်ပိုင်နိုင်ငံအဖြစ်သတ်မှတ်ပြီးတခြားနိုင်ငံမဟုတ်ဘူးလို့ဆိုပေမဲ့ထိုင်ဝမ်အစိုးရကတရုတ်နိုင်ငံရဲ့အဆိုကိုညှင်းဆို့ထားတာပါ။ထိုင်ဝမ်အကြီးတန်းအရာရှိတွေကထိုင်ဝမ်မှာတရုတ်တရားရုံးတွေစီရင်ပိုင်ခွင့်မရှိပေမဲ့လည်းတရုတ်ရဲ့တံခါးပိတ်ဆို့မှုတွေဟာလက်တွေ့ကျတဲ့အချို့တရားမှုအနေနဲ့သာရှိမယ်လို့ဆိုထားပါတယ်။ TPP အမတ်ချောင်းတိုင်အင်ကဒီလိုထိုင်ဝမ်ကိုယ်စားလှယ်ကိုတရုတ်ကပိတ်ဆို့ရည်ရွယ်မှုဟာအတိတ်ပဲမရှိဘူးလို့ပြောဆိုခဲ့တာကဒါကသူ့ဘော်တက်ရောက်မှုရှိမှမဟုတ်ပါဘူးလို့လွှတ်တော်မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။တခါအားကစားသတင်းနေနေကတော့နီးပြောင်းမော်ရင်ဟိုကိုကမ္ဘာစံချိန်တင်လာစားနဲ့ဆော်ဒီတင်ကန်လန့်လိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ဆော်ဒီအာရေဗျာလက်ရည်စင်တင်ဟာလိလက်နေတဲ့နီးပြောင်းချုပ်ယာဒူအတွက်ရိုမာတင်းရဲ့နီးပြဖြစ်သူမော်ရင်ဟိုကိုကမ္ဘာစံချိန်တင်လုခလာစာနဲ့ကန်လိုက်လိုက်တယ်လို့အီတလီသတင်းတွေမှာဖော်ပြထားပါတယ်။ဆော်ဒီအာရေဗျာလက်ရည်စင်တင်းဟာ2022ခုနှစ်ကမ္ဘာဖလားဝင်ရောက်ရှင်ပြိုင်ခဲ့တဲ့သူတို့အတင်းရဲ့နီးပြဖြစ်သူရီနက်ယာဒူးကနေနှုတ်ထွက်သွားတဲ့အတွက်အတင်းနီးပြချုပ်ယာဒူးတဲ့မော်ရင်ဟိုကိုကန်လန့်လိုက်တာဖြစ်ပါတယ်။ဆော်ဒီဘောလုံးဖွဲ့ချုပ်ဟာမော်ရင်ဟိုအတွက်ကမ္ဘာဘောလုံးတမိုင်းတစ်လျှောက်မှာနီးပြလာစာမြေဆုံစံချိန်တင်နှုံထားဖြစ်တဲ့တစ်နှစ်လုခလာစာပေါင်းတန်း60နဲ့နှစ်စာချုပ်အတွက်ပေါင်တန်း120ပေးချေဖို့ကန့်လန့်လိုက်တာဖြစ်ပါတယ်။မော်ရီယိုကတော့ဆော်ဒီဘောလုံးဖွဲ့ချုပ်ရဲ့ကန့်လန့်မှုကိုတစုံတရာထုတ်ဖော်ပြောဆိုတာမရှိပေမဲ့ဆော်ဒီလက်ရည်စင်တင်းကိုဂိုင်တွေတွားနိုင်တယ်လို့သုံးသက်တာတွေရှိနေပါတယ်။ Special One လို့တင်စားခေါ်ပေါ်ကြတဲ့နီးပြမော်ရီယိုဟာဥရောပထိပ်တန်းကလပ်တင်းတွေဖြစ်တဲ့ Real Madrid, Man U, Chelsea, Inter Milan, Spurs နဲ့ Porto တင်းတို့ကိုဂိုင်တွေပူးတဲ့ဝိုင်းရီနီးပြတူဦးလည်းဖြစ်ပါတယ်။အသက်60နှစ်ရွယ်နီးပြမော်ရီယိုဟာနီးပြတက်တဲ့နှစ်လျှောက်မှာ Champions League, Europa League, Euro Conference League ဖလားတွေပြင်ပြည်တွင်းဆုဖလားများစွာကိုလည်းရယူပေးထားပါတယ်။တလွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့အတူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ Radio တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00မှာနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်းရဲ့ application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် Radio တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်